ပြီးတော့ပြည်သက်တွေကိုတင်ဆက်ပေးမယ့်ဒါသတင်းအကြောင်းအရာတစ်ခုကတော့မြန်မာနိုင်ငံရဲ့တောင်ဝိဇာနဲ့သိပ္ပံပညာရှင်ဒီအဖွဲ့ရဲ့ပေါ့နော်ဒီသုတေသနစာတမ်းဖတ်ပွဲကျင်းပပြုလုပ်နေရဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဒီတက္ကသိုလ်ဘောင်းဆောင်ကနေပြီးတော့ဘာသာရက်အလိုက်သုတေသနစာတမ်းတွေပါဝင်နေမြန်မာနိုင်ငံဝိဇာနဲ့သိပ္ပံပညာရှင်အဖွဲ့ရဲ့ဒီ15ချိန်မြောက်သုတေသနစာတမ်းဖတ်ပွဲကိုဆိုရင်အော်တိုဘာလ26ရက်နေ့ပေါ့နော်မနေ့ကတည်းကစပြီးတော့ဒါ3ရက်ကြာကျင်းပပြုလုပ်နေတယ်ဆိုပြီးတော့သိရပါတယ်ရှင့်ဟုတ်ပါတယ်မြန်မာနိုင်ငံဝိဇာနဲ့သိပ္ပံပညာရှင်အဖွဲ့အနေနဲ့အခုလိုမျိုးသုတေသနစာတမ်းဖတ်ပွဲတွေကိုတော့ပြီးခဲ့တဲ့2001ခုနှစ်ကနေစတင်ပြီးနှစ်စဉ်ကျင်းပနေတာပါအခုနှစ်15ချိန်မြောက်စာတမ်းဖတ်ပွဲကိုဒီမှာဆိုရင်တော့တနိုင်ငံလုံးမှာရှိတဲ့ပညာရှင်တွေရဲ့ဝိဇာသိပ္ပံဘာသာရပ်ပေါင်း23ခုကနေစာတမ်းပေါင်း220ဆောင်ကိုဖတ်ကြားကြမှာဖြစ်ပြီးဒီသုတေသနကျမ်းပေါင်းအနည်းနဲ့26ဆောင်ကိုလည်းတင်သွင်းကြမှာဖြစ်ပါတယ်ဟုတ်ပါတယ်ဒီမြန်မာနိုင်ငံဝိဇာနဲ့သိပ္ပံပညာရှင်အဖွဲ့ဒီအဖွဲ့ကိုတော့ဒီ1996ခုနှစ်ဩဂတ်စ်လကဖွဲ့စည်းခဲ့တယ်လို့သိရတယ်အခုဆိုရင်ဒီအဖွဲ့ကနေပြီးတော့ဦးဆောင်ပြီးတော့စာတမ်းဖတ်ပွဲတွေကိုဒီ2011ခုနှစ်ကနေ2011ခုနှစ်ကနေပြီးတော့ဒါနှစ်စဉ်ဆောင်ရွက်နေရလဲဖြစ်ပါတယ်အခုတစ်ကြိမ်ဆွေးနွေးတဲ့ပေါ့နော်ဒီစာတမ်းဖတ်ပွဲမှာဆိုရင်သုတေသနဒီစာတမ်းတွေကိုတော့အော်တိုဘာလဒါခုနပြောခဲ့သလိုပဲ26ဒီ28ရက်နဲ့ဒါ29ရက်တွေမှာရန်ကုန်တက္ကသိုလ်အတွင်းကအဆောင်နေရာ8ခုနောက်ရန်ကုန်စီးပွားရေးတက္ကသိုလ်နဲ့ပညာရေးတက္ကသိုလ်တွေမှာလည်းဖတ်ကြားကြမှာဖြစ်ပါတယ်ဒီအော်တိုဘာလ30ရက်နေ့မှာဆိုရင်တော့ဘာသာရက်အလိုက်အကောင်းဆုံးစာတမ်းစုတွေနဲ့တင်သွင်းလာတယ်ဒါသူတည်တနာကျမ်းတွေတဲ့ကအကောင်းဆုံးစုတွေကိုလည်းချီးမြှင့်သွားမယ်ဆိုပြီးတော့သိရပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့ဒီမြန်မာနိုင်ငံဝိဇာနဲ့သိပ္ပံပညာရှင်များအဖွဲ့ရဲ့စာတမ်းဖတ်ပွဲအကြောင်းကိုကျင်းဆက်ခဲ့တာပါ။ဟုတ်ပါတယ်မာဒီစာတမ်းဖတ်ပွဲခုနလေးပြောတာမှားပါတယ်2011ဆိုပြီးတော့လေ2001ခုနှစ်ဟုတ်2001ခုနှစ်ဟုတ်ကဲ့ပါ